ဝင်စည်းစစ်ဆေးတာကိုလက်မခံတဲ့နိုင်ငံရေးပါတီကြီးနှစ်ခုကိုရပ်ဆိုင်းမယ်လို့စစ်ကောင်စီကချိန်ချောက်တာဟာရန်သူတိုးအောင်လုပ်တဲ့အပြုတ်မှုဖြစ်တယ်လို့ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီဥက္ကဋ္ဌဦးဆိုင်ညွန့်လွင်ကတုံ့ပြန်လိုက်ပါတယ်။စစ်ကောင်စီရဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီတို့ကိုနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေအရ၃နှစ်ယာယီရပ်ဆိုင်းမယ်လို့ဒီနေ့ဖေဖော်ဝါရီ23ရက်နေ့မှာအကြောင်းကြားလာကြောင်းဦးဆိုင်ညွန့်လွင်ထံမှသိရပါတယ်။ကျွန်တော်တို့ neutral နေတဲ့လူတွေကလာစားတယ်။ခင်ဗျာရန်သူကအများကြီးဖြစ်သွားတော့ဘောကျွန်တော်တို့ကျွန်တော်တို့ဆိုတော့ပါတတ်နိုင်မယ်။သူတို့ပြည်တမန်နှုတ်ပါပါအဲ့ဒါပါပါတတ်နိုင်မယ်။အာဏာသိမ်းပြီးနောက်စစ်ကောင်စီကပြန်လည်ဖွဲ့စည်းထားတဲ့ရွေးကောက်ပွဲကော်မရှင်ရဲ့အကြောင်းကြားစာမှာနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှ24ဂငယ်ဂကြီးငါတို့နဲ့အတူအရေးယူမယ်လို့ဖော်ပြထားပါတယ်။ရှမ်းမုံငွေငွေချင်းနဲ့ပြည်စည်းစင်းစစ်ဆေးဖို့စစ်ကောင်စီရဲ့ဆင့်ခေါ်မှုကိုလက်မခံကြောင်းဝင်ရောက်ရှင်ပြိုင်တဲ့ရွေးကောက်ပွဲတိုင်းအပြတ်အသတ်အနိုင်ရလေးရှိတဲ့အစင်လာရှိအင်အားကြီးနိုင်ငံရေးပါတီနှစ်ခုမှတာဝန်ရှိသူတွေကပြီးခဲ့တဲ့သတင်းပတ်တွင်အတည်ပြုထားပါတယ်စစ်ကောင်စီလက်အောက်ခံရွေးကောက်ပွဲကော်မရှင်ရဲ့စစ်ဆေးခြင်းကိုလက်မခံတဲ့အခြားနိုင်ငံရေးပါတီတွေရှိနေပေမဲ့သူတို့ပါတီနှစ်ခုတည်းကိုပဲဒီလိုအကြောင်းကြားတဲ့အပေါ်ဦးဆိုင်ညွန့်လွင်ကမေးခွန်းထုတ်ပါတယ်ဘာလို့ SNL နဲ့ NLD ပဲပြောရလဲဒီတော်ရီအစစ်မှတ်ကနေတာတည်တယ်အများကြီးတယ်တကယ်လို့စစ်စင်းခြင်းလေဆိုသူထုံးစံအော်တစ်တေထုံးစံကနော်အစစ်ကိုစစ်စင်းခြင်းလေလူတွေရဲ့နေရာကိုသွားစစ်ကြတာများခိုစစ်တယ်ဆိုသူကအော်တစ်တေကအစစ်ခေါ်ပြီးဆိုတာအတိရှိတဲ့လူတို့အတိုင်ခံတဲ့လူတို့အဲ့လိုလူမျိုးတွေဖြစ်တယ်မတတ်နိုင်ဘူးဆိုတော့ကျွန်တော်တို့စီစီအဆုံးပြတ်ထားတယ်ဆိုတော့စစ်ကောင်စီရဲ့ညွှန်ကြားချက်ကိုလက်မခံတဲ့အခြားပါတီတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။စည်ရင်စစ်ချင်ရင်အစ်စ်ခံရမယ့်ဌာနအဖွဲ့အစည်းစီကိုလာရောက်ဆောင်ရွက်ရတာဟာဓမ္မတာဖြစ်ပေမဲ့စစ်ကောင်စီကလာရောက်စစ်ဆေးခဲ့ခြင်းမရှိဘူးလို့ဦးဆိုင်ညွန့်လွင်ကပြောထားပါတယ်။ NLD ပါတီတာဝန်ရှိသူတဦးကတော့ပြည်သူမဲပေးရွေးချယ်ထားတဲ့ရပ်သားအစိုးရစီကအာဏာသိမ်းတဲ့စစ်ကောင်စီရဲ့တရားမဝင်ဖွဲ့စည်းထားတဲ့ UEC နဲ့ပူးပေါင်းဆောင်ရွက်ဖို့အစီအစဉ်မရှိဘူးလို့မြန်မာနိုင်ငံကိုဖြေကြားထားပါတယ်။အခုပါတီရဆိုင်ခံရမယ့်ကိစ္စနဲ့ပတ်သက်လို့တော့တိကျမှတ်ချက်တောင်းခံနိုင်ခြင်းမရှိသေးပါဘူးစစ်ကောင်စီရဲ့အကြောင်းကြားစာပါပုံမှန်တွေအရညွှန်ကြားချက်ကိုမလိုက်နိုင်ရင်နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ထားခြင်းကို၃နှစ်အထိယာယီရဆိုင်မယ်အဲ့ဒီကာလအတွင်းကော်မရှင်ညွှန်ကြားတာမှအပအခြားလုပ်ငန်းတွေကိုရဆိုင်ကာလကုန်တဲ့အထိမလုပ်ရလုပ်ရင်ပါတီကိုဖျက်သိမ်းမယ်လို့ပြဋ္ဌာန်းထားတာဖြစ်ပါတယ် NLD နဲ့ SNLD ပါတီတို့ဟာ1990ရွေးကောက်ပွဲမှစပြီးဆက်ရနာရှင်ခေတ္တပါတီခေါင်းဆောင်တွေဖန်ခံရတဲ့အထိခက်ခက်ခဲခဲရက်တရလေးရှိပြီးဝင်ပြိုင်တဲ့ရွေးကောက်ပွဲတိုင်းမှာအပြတ်အသတ်အနိုင်ရလေးရှိပါတယ်စစ်တပ်ဟာ NLD ပါတီထက်မှန်အနိုင်ရတဲ့2020ရွေးကောက်ပွဲကိုငင်းပေကအာဏာသိမ်းပြီးရပ်ပိုင်းအတွင်းမှာပဲရွေးကောက်ပွဲကော်မရှင်ကိုသူတို့စိတ်ကြိုက်ပြန်လည်ဖွဲ့စည်းခဲ့ပါတယ်မဲမတမာမှုတွေနဲ့ကဘာကျော်ခဲ့တဲ့စစ်တပ်ကြောတော့နောက်ခံပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကိုအာဏာရစေခဲ့တဲ့2010ရွေးကောက်ပွဲကိုကြီးကြပ်ခဲ့သူစစ်ဥပဒေချုပ်ဟောင်းဦးသိန်းစိုးကိုကော်မရှင်ဥက္ကဋ္ဌအဖြစ်ပြန်လည်တာဝန်ပေးခဲ့ပါတယ်။အဲ့ဒီနောက်မှာတော့ NLD ပါတီကိုဖျက်သိမ်းပြစ်မယ်လို့လေးတန်းပြစ်တဲ့ဦးသိန်းစိုးရဲ့ UEC ကရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ခြင်းပါတီရဲ့အင်အားလှုပ်ရှားမှုပိုင်ဆိုင်မှုမတရားသိမ်းကြေညာခံထားရတဲ့အဖွဲ့တွေနဲ့ဆက်ဆက်မှုရှိမရှိစစ်ဆေးခြင်းပီယာစနစ်ကိုပြောင်းဖို့ခြေလှမ်းပြင်ခြင်းတွေကိုဒရန်ဆက်လုပ်နေတာဖြစ်ပါတယ်။စစ်ကောင်စီရဲ့အာဏာသိမ်းကြောင်းပြချက်ဖြစ်တဲ့ရွေးကောက်ပွဲမဲစည်းရင်မှားယွင်းမှုဆွဆွဲချက်ကိုအထောက်အကူပေးနိုင်ဖို့ NLD ပါတီခေါင်းဆောင်တွေပါတီဝင်တွေ UEC နဲ့အဖွဲ့ဝဲတာဝန်ရှိသူတွေကိုရွေးကောက်ပွဲမတရားပြုကျင့်မှုဆိုင်ရာပုံမှန်တွေတက်ပြီးအရေးယူနေတာဖြစ်ပါတယ်ခင်ဗျာ။